你得看啊，伊娘嫁到阿美国嘛吧呗，好。啊，都有了没说，阿拉我来呀啦，放那嘛你要我为了表姐。我大连那上岸的那有个啦，都罗的一路那有影嘞，哎，你来打了，天天拿不喏，有没说嘿，都没有了没有啦，都阿拉没有的去搞呐。你得看啊，伊娘嫁到阿美国嘛吧呗，好。မြန်မာနိုင်ငံသားပါပဲမြန်မာနိုင်ငံသားပါပဲဟိုမှာလက်ထပ်ဖြစ်သွားတာပေါ့နော်ဟုတ်မသွားပြဘူးဟောအမအမဝမ်းကွဲရှိတော့အဲ့အမဝမ်းကွဲပဲသူတို့တွေကအကုန်ဓမ္မထိုးပေးအတူတူလှုပ်ပေးတာပေါ့နော်အဲ့ဒါပဲဟောအတူတူအင်ကြီးလေးရှားလှုပ်ကြအဲ့လိုမျိုးလှုပ်ပေးတာလက်မထိုးတော့လဲသူတို့ပဲအကုန်လုံးပူကြည့်ပြီးတော့ပေါ့လှုပ်ပေးတာပေါ့မိန်ကလေးဘက်ကနေဟုတ်အမေရိကန်မှာပါဟုတ်ဟုတ်ဒီမှာရှိတဲ့ဥပမာချက်ချင်းရအောင်ဒီကေရအောင်ဟုတ်တယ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 ်ဥပမာအလုပ်လေးလုပ်လိုက်ပြီးရင်မလုပ်တော့ဘူးပြီးရင်လုပ်လိုက်အဲ့လိုလေးလုပ်နေတာပေါ့ဒီမှာလဲဟိုဘယ်လိုကောင်းလဲကားရိုက်တွေလဲအဲ့လိုတွေဖြစ်နေတဲ့အခါကျတော့သွားလိုက်ပြီးတော့ဒါသူ့အတွက်လဲအဆင်ပြေပါတယ်ကောင်းပါတယ်မမကွာတော့ဒီလိုလောကထဲမှာတော့ရှိနေစေချင်တာပေါ့ဟုတ်တယ်ဟုတ်တယ်ကိုလည်းအဲ့လိုပဲဟိုကိုသားလေး25နှစ်နဲ့ယူခဲ့တာသူတို့တွေအဲ့လိုနဲ့ယူရင်လေဟဲ့ငယ်လိုက်တာလို့ထင်ထင်တာပေါ့နော်ယူမယ်ဆိုရင်ဟဲ့တမိယူတော့မလို့လားတော့အဲ့လိုမျိုးတွေဖြစ်ကုန်တာငယ်ဒီမှာသိရလားသူပြောပြထားတာလားအဲသူယူတော့မယ်လို့ပြောတော့အဲ့ဒါသူများကမမတ်ရရဟိုဒီဟိုနေတော့ဗာလဲရွာလေတဲ့ဘူးစာရိုက်တဲ့အချိန်ဟုတ်ပါမှာကိုပင်းနဲ့ပိတ်မိနေကြတာလေအမရိုက်နေအဲ့ဒါအာသူယူတော့မယ်ဆိုအဲ့ဒါငိုလိုက်ရတာဖုန်းထဲမှာနှစ်ယောက်ငိုပြီးတော့ပြောကြရေပြောတာပါဟုတ်တယ်အမပဲနေလိုက်တဲ့အခါမှာကိုပင်းနဲ့ပိတ်မိနေတော့မထူတော့ဘူးဆိုပြီးတော့အမပဲဆောင်းလိုက်တာဘယ်သူမှလည်းမလာနိုင်တော့ဘူးဆိုတော့ဆောင်းလိုက်တော့မယ်ဆိုအမဟိုမှာအမဝမ်းဝဲရှိတာပဲအေးဆောင်းလိုက်ပေါ့နော်ဟိုပို့ပြီးတော့အဲ့ဒါဆိုတင့်တယ်တာပေါ့နော်နေရထိုင်ရတာလဲဆိုတော့အဲ့လိုမျိုးလေးယူလိုက်တာဒီတိုင်းဆိုလို့ရှိရင်ဒါအမြန်ရွေးချက်မှာကားလေးဟုတ်တော့ဒါကမာလေးတွေပဲတဲ့ဒီမာလေးကလေးဆောက်လို့ဖြစ်တဲ့ပုံမှာဘယ်လိုလေးခံစားရလဲ။ဟုတ်တချားကလေးတွေကိုကြည့်ရင်ပေါ့နော်။တခြားပဲမင်းသမီးကိုပဲကြည့်ကြည့်ကိုကလေ။ကိုတူမာလေးလိုပဲအဲ့လိုလေးကြည့်ပြီးတော့လေအမလေးသူသားရှင့်ကောင်းမှသူသားအဲ့လိုမျိုးလေးဆိုပြီးတော့အဲ့လိုမျိုးစိတ်နဲ့ပဲကလေးတွေကိုကြည့်တာပေါ့။ဟုတ်သူကလောက်တော့မယ်မဖြစ်ပါဘူး။အဲ့လိုမျိုးဓာကြီးကိုသူတို့ကဟုတ်ဘယ်လိုခေါ်မလဲ။ပြည့်ခါများတယ်ပင်ပန်းသွားပြီးဓာကြီးတွေကိုဟိုသူစိတ်ထဲမှာလည်းဟုတ်ဝေးသွားတဲ့အခါကျရင်လုံနိုင်မှမလားတို့ဒါတော့အဲ့လိုလေတွေးကျင်တွေးမှာပေါ့နော်အဲ့လိုမျိုးဆိုတော့သူ့စိတ်ပေါ်မှာပဲမူတည်တယ်ကိုကတော့ဟိုကိုလောကသားထဲမှာဒီလိုတယောက်ရှိစေချင်တာပေါ့ဟုတ်ကဲ့ဒီတိုင်းနေနေဆိုအဲ့ဒီတော့ကသူ့မှာလေအရင်ကတွဲခေါ်ခဲ့တာဟုတ်အဲ့တော့အောင်မြင်နေတဲ့စပေါ်မှာသူကနည်းနည်းဖောက်သွားတော့အဲ့လိုတချင်းနေလိုက်ဆိုလိုက်တာပေါ့နော်ဟိုဟိုဟိုကလည်းပါတယ်တမီးရဲ့ဟိုတချင်းနေဆိုမယ်ဆိုပြီးတော့အခုကားရဲ့မရှိဘူးကွာတို့တွေကအဲ့လိုမျိုးကားရဲ့မရှိဘူးအဲ့ချိန်မှာတချင်းဆိုတာလာငားတဲ့အခါသူကလက်ခံလိုက်တယ်သူ့မေကလက်ခံလိုက်တယ်စင်ရန်လဲယူထားလိုက်တယ်အဲ့ဒါပြီးတော့မှကားရဲ့ဘသူနဲ့မင်းသားကောင်းတယ်အဲ့လိုလာငားတဲ့အခါမှာဒါကြီးကစင်ရန်ယူပြီးသားဆိုပြီးသူကလေလက်မခံအမှန်တန်ကိုသားဆိုတောင်းပန်ပြီးတော့လေကိုမအေးဆိုရင်သူကမလောက်တတ်ဘူးเนาะမလောက်တတ်ဘူးဆိုတော့ဒါကြီးကလက်ခံထားလို့ပါဆိုပြီးတော့အဲ့လိုမျိုးနဲ့ညင်းပြတာကိုသားမေဆိုရင်လေမျိုးစုံလုံးမှာပေါ့နော်အဲ့လိုလေကို့ဟိုကဖြစ်ဖို့အရေးအမအဲ့လိုမျိုးလေးမလုတ်တတ်တဲ့ခါကျတော့အဲ့လိုကြီးပဲနေတာပေါ့ဒါကိုဆရာယူထားလို့ပါမလုတ်တော့ဘူးဆိုတော့ဒီကားရက်ကကို့ကိုမဆောင်လေကိုသားဆိုဇလန်းကောင်းရင်ရိုက်မှာပေါ့နော်အဲ့ဒါတော့မဖြစ်နိုင်တော့ဘူးပေါ့နော်ဟိုမှာပဲနေနေပြီဆိုတော့အဲ့လိုလာပြစ်တော့မယ်မဖြစ်ပါဘူးလုတ်ဖြစ်ဖို့မလွယ်ဘူးပေါ့နော်လာတာကတော့လာမှာပေါ့အလဲပြန်လာကြမယ်အဲ့လိုမျိုးပေါ့ပြန်လာပြန်အခုမှပြန်လာမှာ10နှစ်အခုပေါ့ဒီဇင်ဘာလောက်လာမယ်ခင်ဗျာဟုတ်ကဲ့ဒါ slide နေနေပြန်တော့မှာ slide ရော slide မလုပ်တော့ဘူးဖြစ်တယ်မာလေးရောအပိတ်တည်းကိုပါလို့တည်နေတော့မြောင်းနေအာဒီမာလေးကိုချစ်ပေးတာရောကိုယ်ကိုချစ်ပေးတာရောအားပေးတာရောအားလုံးကိုကျေးဇူးတင်ပါတယ်လို့ကိုလည်းစွမ်းနိုင်တဲ့၍တရုတ်ဆောင်နိုင်တဲ့၍တရုတ်ဆောင်သွားပါမယ်လို့ကျေးဇူးတင်ပါတယ်